ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပရိသတ်တွေကသွားပြီးတော့ဝါကိုသွားပြီးတော့ဟလာအာသွားကိုတယ်နော်ဟိလာဝါပီနဲ့သွားပြီးဝါတက်ကိုသွားပြီးတော့ဟလာလက်နဲ့တွေသွားဝယ်တယ်ကိုကမင်းတို့ဝါဆိုဟိလာနော်ဒါရရင်အကုန်လုံးတယ်ဒါလဲယူတယ်မင်းတို့လည်းနောက်ဖင်စောတယ်နော်ဝါဆိုတာဟိုသာဝါတိုင်းရင်းသားဒေသညင်းရဲ့သူတို့ကသူတို့ကနဲ့သူတို့ပြည်နယ်ပျက်စီးဖို့ဘယ်တော့မှမလုပ်ပြီလားနော်နော်သူတို့ပြည်နယ်အခုသူတို့ပြည်နယ်ဒီဝါဒေသသူတို့ပြည်နယ်ပျက်စီးဖို့အတွက်အစိုးရတည့်ရနဲ့ဘယ်တော့မှအတိုက်ခံဘယ်တော့မှမလုပ်အဲ့ဒါမြဲမှတ်သာနော်နောက်ဘုကြတော့ပြောသေးတယ်ဥမာတက်တယ်ဥမာပြောလိုက်သေးတယ်ဘာပြောလဲဆိုတော့ဟိုဘောစကိုင်းစကိုင်းတိုင်းကိုတဲ့ KIA ရ KIA နေဘာကြောင့်ရွာကိုဖျက်ဝယ်လုပ်တယ်ဘာလဲတော့ပြောကြတာပေါ့နော်ဒီနာဆာကဘက်ကလည်းဒီသတင်းတွေမှာဟိုပြောတာရှိတယ်အကြံဖတ်ဒီ PDF တွေကလည်းပြောတာရှိတယ်အဲ့တော့ရှင်းပြောရင်ခင်ဗျားတို့ပြောကြမယ်စကိုင်းတိုင်းဆိုတာကဒီကိုစားပေါ့ကချင်ပြည်နယ်နဲ့နော်ဆက်နေတဲ့နေရာခင်ဗျားတို့သိအောင်ကျွန်တော်ထပ်ပြောပြပေးမယ်နော် KIA နော်လက်နက်ကိုင်တပုံတက်ထဲမှာစကိုင်းသားတွေအများကြီးပဲနော်ကချင်မတွေနဲ့ယူပြီးတော့အဲ့မှာကီအီတပုံထဲမှာစကိုင်းတိုင်းသားတွေများတယ်စကိုင်းသားတွေများတယ်နော်ခရစ်ရှန်ဘာသာတွေဝင်ပြီးတော့အခုကီအီတပုံအရာရှိတွေတွားကြည့်လိုက်စကိုင်းသားတွေနော်နော်ကချင်လူမျိုးစစ်စစ်မရှိတော့ဘူးဒီလားကချင်လူမျိုးစစ်စစ်ရှားတယ်စကိုင်းတိုင်းမှာရှိတာဘာကြောင့်ကီအီဝင်လို့ရလဲကီအီတပုံတက်ထဲမှာလက်နက်ကင်တက်ထဲမှာစကိုင်းသားတွေယူတယ်နော်ခေါင်းဆောင်တွေတွားကြည့်လိုက်ကချင်မတွေနဲ့ယူရတာနော်တိလာ KIA လက်နက်ကင်တပုံတွေကတိလာကချင်လူမျိုးစစ်တာရှားတယ်စကိုင်းသားတွေများတယ်စကိုင်းသားတွေများတဲ့အတွက်စကိုင်းကိုဝင်ကျင်တယ်လို့ထွက်ကျင်တယ်လို့ထွက်လို့ရတယ်နော်အဲ့ဒါတိကိုပြောပြပေးတာနော်ကျွန်တော်ပြောတာမဟုတ်ဘူးဆိုရင်ခိုင်းအဲ့မှာ KIA တက်ထဲမှာသွားကြည့်လိုက်နော်ကချင်မတွေနဲ့ယူထားတာစကိုင်းသားတွေခရစ်ယာန်ဘာသာဝင်ပြီးတော့ဟာလာအဲ့မှာဟို KIA တက်ထဲမှာနော်ဘုံမှုဖြစ်နေတဲ့ကောင်းနဲ့ဘိုးချုပ်ဖြစ်နေတဲ့ကောင်းနဲ့နော်ကိုမျိုးပြောတာမဟုတ်ဆိုရင်သွားကြည့်လိုက် KIA မှာနော်ကချင်တိုင်းရင်းသားနည်းသွားပြီနော်အဲ့ဒါမို့လို့အားလုံးတိုင်းရင်းသားညီကိုမောင်တို့ကသွေးရုံနေတာဖြစ်တဲ့အတွက်အစိုးရတရက်နဲ့လက်နက်ချပြီးတော့ကိုမိသားစုကောင်းဖို့ကိုပြည်နယ်ကောင်းဖို့လှုပ်ကြလို့ပြောတာအလကားပြောတာမဟုတ်နော်အားလုံးကသွေးရုံနေကြပြီနော်ကချင်ဆိုကချင်စစ်မရှိတော့ကယားဆိုကယားစစ်မရှိတော့ရှမ်းလည်းရှမ်းစစ်မရှိတော့ဗမာလည်းဗမာစစ်မရှိတော့အကုန်လုံးကကာပြားတွေနော်ဒီအောင်စုသမရနိုင်ငံတော်အတွင်းထဲမှာအားလုံးကသွေးရောနေကြတယ်။နော်အဲ့ဒါမဟုတ်လို့ကိုယ်နိုင်ငံကိုယ်လူမျိုးကိုယ်ဘာသာကိုချစ်တယ်ဆိုရင်တိုင်းပြည်လုံးမှာရှိတဲ့အစိုးရတက်မတော်ကလွဲလို့ကျန်တဲ့လက်နက်ကင်မှန်သမျှလက်နက်ကင်လက်နက်မကင်မဲနဲ့ဟာလာငင်းညာကြီးဖော်ဆောင်ထားတဲ့အတိုင်းလက်နက်နဲ့ငင်းညာကြီးလဲပြီးတော့ကြံရှိနေတဲ့ကာလအနာကက်ကလေးတွေအတွက်ငါတို့တိုင်းပြည်ကောင်းဖို့အတွက်တက်လာတဲ့အစိုးရတရက်နဲ့တူရက်တွဲပြီးတော့နိုင်ငံတကာကနှောက်ယှက်လာရင်ငါတို့ဟလာမြမတက်မတော့အသွေနဲ့တာဝန်ထမ်းဆောင်ဖို့လုပ်ကြတော့လို့ပဲကျွန်တော်ကပြောချင်တယ်နော်ခင်ဗျားတို့260လုံးလုံးလဲကင်ကယ်ပြီး290လုံးလုံးလဲကင်ကယ်ပြီးအခုဖြစ်နေတဲ့ဟာတွေကြည့်လိုက်ကိုတိုင်းရင်သားအချင်းချင်းဟလာတက်ဖြတ်နေကြတာတွေကိုနိုင်ငံထဲမှာရှိတဲ့ရွာတွေပြက်စီးနေတာတခြားပြန်စင်းစားနော်ဟလာအကြံဖတ်လုပ်တဲ့လူရောနော်တခြားပြန်စင်းကြခင်ဗျားတို့ဒီလားကြံရှိလူဘဝဆိုတာရောက်ခဲတယ်ဗျနော်ဘယ်နည်းတိမ်မမသိဘူးဘယ်နည်းတိမ်မမသိဒီအရာကိုမြန်မာဘာရီမမောနေကြတာလေလက်နဲ့ဒီကင်ပြီးတော့ဟင်ဘာရီမမောနေကြတာလေဟမ်ကိုနိုင်ငံကိုချစ်ပါကိုပြည်နယ်ကိုချစ်ပါကိုလူမျိုးကိုချစ်ပါနော်ကိုနိုင်ငံကိုချစ်တယ်ကိုလူမျိုးကိုချစ်တယ်ဆိုရင်အစိုးရတရရဲ့ဟာလားလှုပ်ဆောင်ချက်နဲ့တူလက်တွဲပြီးတော့လှုပ်စီချင်တယ်ဗျနော်တိုင်းရင်းသားလက်နဲ့ကင်တွေပေါ့အဓိကတိုင်းရင်းသားလက်နဲ့ကင်တွေမြန်မာနိုင်ငံမှာတိုင်းရင်းသားလက်နဲ့ကင်ရှိနေသူတွေနိုင်ငံအရေးထဲမှာတက်မတော်ကလည်းပါကိုပါနေရမှာအစိမ့်သားမဟုတ်ဘူးလွတ်တော်ထဲမှာ90သားထိုင်နေကျတော့ကြိုက်ဘာဖြစ်လို့လဲနိုင်ငံပြည်တော်စုသမရနိုင်ငံတော်အတွင်းထဲမှာကလက်နက်ကင်တွေကအခုချိန်ထိမချုပ်ငိမ့်သေးဘူးသူများနိုင်ငံစီးပွားရေးတိုးတက်တာဒီမိုကရေစီလမ်းကြောင်းကိုသွားကြတာနိုင်ငံတကာနိုင်ငံမှာစစ်တပ်တခုပဲရှိအရင်တော့ခင်ဗျားတို့ပြောသလိုပဲအခုနော်မလေးရှားနိုင်ငံဆိုလဲဟလာဂျပန်လက်အောက်ရောက်ခဲ့တာပဲဗြိတိရှလက်အောက်ရောက်ခဲ့တာပဲကွန်မြူနစ်ဆန်ဆန်ဟလာလက်နက်ကင်အဖွဲ့တွေနဲ့စစ်တပ်နဲ့နော်မလေးရှားတတ်တဲ့တွေ့ခဲ့တာပဲဟာလားအားလုံးချုပ်ငိမ့်ပြီးတော့ငါတို့အချင်းချင်းတက်နေကြတယ်ငါတို့ပ
ီသူပြည်သားချင်းပဲသိကြရတယ်။ငါတက်လာတဲ့အစိုးရနဲ့တူလက်နက်အပ်ပြီးတော့ငါတို့ညှိုးနေငါတို့ပြည်နယ်စူးစမ်းမယ်ဆိုပြီးလောက်ကြတာအခုမလေးရှားဒီမိုကရေစီစနစ်ကိုသူတို့သိသွားပြီ။နော်။ဘာမှလည်းမဟုတ်ဘူးတဲ့။နော်ဘာမှလည်းမဟုတ်ဘူး။ဟလာကြိုက်တဲ့လူတက်ပါစေကိုလိုကိုလောက်ရတာပဲ။ကိုလိုကိုလို့ပြီးတော့နော်နိုင်ငံတော်အစိုးရတည့်အနေနဲ့လာစဉ်ထောက်ပတ်တဲ့ဟာလေး100ပဲထောက်ပတ်မှ200ပဲထောက်ပတ်ပတ်ဟာလာနော်သူတနေ့စာသူရဲ့တနေ့နိုင်ငံတနိုင်ငံလုံးရဲ့ထွက်ငွေဝင်ငွေတနေ့စာမှာအပူမြက်များရင်ပူရရတယ်ဟာလာအမြက်နှုံးနေရင်နည်းနည်းပဲရမယ်နော်ဒီလိုပုံစံနဲ့ပဲသူ့အလုပ်သူလုပ်ပြီးသွားနေကြတာအဲ့လိုပဲကျွန်တော်တို့နိုင်ငံလည်းအဲ့လိုသွားစီခြင်းနဲ့နော်ဒါပဲကျွန်တော်တို့နိုင်ငံမရသေးပါဘူးဒီမိုကရေစီမပေးသေးနဲ့ဟောမြန်မာလူမျိုးနဲ့ကမတန်သေးဘူးနော်ကိုနိုင်ငံကိုလူမျိုးကိုဘာသာကိုအထင်ကြီးနိုင်တဲ့ကိုလူမျိုးကိုအထင်ကြီးနိုင်တဲ့နေကြမှာသာလေဟာလာဒီမိုကရေစီစနစ်ကိုပြန်ပြောင်းပြီးတော့ကျင့်သုံးတာအကောင်းဆုံးပဲမြန်မာနိုင်ငံသူနိုင်ငံသားမှန်သမျှနိုင်ငံခြားသားကိုအထင်ကြီးတဲ့စိတ်ပျောက်သွားတဲ့နေ့ဟာလာကိုနိုင်ငံထဲမှာပညာတတ်တွေရှိတယ်ကိုနိုင်ငံထဲမှာပညာရှင်တွေရှိတယ်ဒါကိုအထင်မကြီးသေး၍ဘယ်တော့မှဒီမိုကရေစီစနစ်ချမပြေရနော်နိုင်ငံနိုင်ငံခြားသားကိုအထင်ကြီးတဲ့စိတ်လုံးဝပျောက်သွားတဲ့အချိန်ကြမှာဟာလာကိုရင်ကျေးမှုကိုလူမျိုးနော်ကိုဘာသာတန်ဖိုးထားတဲ့နိုင်ငံတနေ့ကြမှာဒီမိုကရေစီစနစ်ပြန်ကျင့်သုံးတာအကောင်းဆုံးပဲနော်နေရာရရင်ရတဲ့ကောင်ကလှုပ်ချင်တယ်လို့လုပ်နေတဲ့ခစ်ကြီးမှာအုပ်ချုပ်ရင်းနဲ့ပဲတန်းတယ်နော်အဲ့လိုပဲမှာကျင်ပါတယ်နော်မြန်မာနိုင်ငံမှာဒီမိုကရေစီနဲ့မတန်သေးပါဘူးနော်မတန်သေးဘူးနော်အုပ်ချုပ်ရင်းနဲ့ပဲတန်သေးတယ်နော်ခင်ဗျားတို့ဟိုအနာရှင်တော်လန်ကြီးဆိုပြီးတော့ကျွန်တော်နိုင်ငံသူများနိုင်ငံမှာအကျွေးထက်တရာလောက်သွားတယ်21ရာစုက NLD ပါတီကဆင်းသက်သွားတဲ့အမျိုးရုပ်ကောင်နော်ဒီလား G7 တွေပေါ့မင်းတို့ပြောတဲ့ G7 တွေပေါ့ဘာဆောက်သုံးဆောက်ကြမှာမိဘစကားလည်းနားမထောင်ဟာလာကြောင်းသွားဆိုရင်ဟာလာဘိန်းရှူနေတဲ့ကောင်တွေကော်ရှူနေတဲ့ကောင်တွေကိုမြှောက်ပေးလိုက်တာနော်တိုင်းပြည်မှာရှိတဲ့ဟာလာ transfer တွေပြက်စီးတယ်နော်တိုင်းပြည်ရဲ့ဆက်သွယ်ပတ်သက်တဲ့နော်တာဝါတိုင်းတွေပြက်စီးတယ်ဟမ်ကိုတာကိုနိုင်ငံအတွက်ပညာတက်မှဟလာလူရဝင်မဲ့ခစ်ကိုဟလာပညာရေးကျောင်းတွေမှာဆက်စမိုင်းနာတွေချိတ်အမှတ်တွေသွားသွန်တယ်ဟမ်ဒါတွေကိုအပြေအမြတ်လုပ်တဲ့ NLD ပါတီဝင်ထောက်ကန်တဲ့လူတွေခင်ဗျားတို့ကိုကိုလေဟလာအခု2023မှာလေဟလာကိုမြက်ခွက်ကိုကိုဒါနဲ့လီးရတယ်ဒီလားဒီလားခင်ဗျားတို့မြှောက်ပြေးလိုက်တဲ့လူငယ်တွေဘာတွေလုပ်ကြလဲခင်ဗျားတို့မြှောက်ပြေးလိုက်တဲ့လူကြီးတွေဘာတွေလုပ်ကြတယ်ခင်ဗျားတို့ခေါင်းဆောင်တင်လိုက်တဲ့ဟလာတက်စီဆဆာတို့ဟမ်ဇဝါဇဝီဆိုးတို့ဟမ်ခွေးရအောင်သိန်းတို့ဇင်မာအောင်တို့ဟလာနိုင်ငံတကာနေပြီးတော့ဘာတွေကိုတိုင်းပြည်အတွက်ကိုလူမျိုးအတွက်ကိုဘာသာအတွက်ဘာတွေမြောက်ပေးခဲ့သလဲဟမ်အစာတွေကိုအစိတ်ထက်ခိုက်ခိုင်းတဲ့ခွေးရအောင်ဟမ်ဇဝါဇဝီဆိုးကဟမ်ကဲခွေးရအောင်သိန်းကဘာတွေမြောက်ပေးသလဲဒလန်မှသမျှရှင်းရမယ်ဟလာဟမ်ဘယ်ကြောင်းဘယ်နားမှာဘုံခွဲပါဘယ်တာဝါတိုင်းကိုဖြစ်စည်းပါမြောက်ပေးတာလေဒါလားကိုနိုင်ငံကိုလူမျိုးကိုဘာသာအတွက်ဟမ်ခင်ဗျားတို့တင်လိုက်တဲ့ခေါင်းဆောင်နေအဲ့ဒါ NLD ပါတီကနေတင်ပေးလိုက်တဲ့ခေါင်းဆောင်နေမင်းကိုနိုင်ဘယ်နှခုခွေးပြေဝပြေဘယ်မှာပြေးနေလဲ88တုန်းကမသေးတာလဲအဲ့ကောင်ခွေးပြေဝပြေပြေးလို့မသေးတာအခု21မှာလဲကလေးတွေကိုလမ်းမပေါ်ထုတ်တယ်အဲ့ကောင်ခွေးပြေဝပြေပြေးပြန်ပြီနော်ဘယ်ကြောင်ကနေဘယ်လိုဟာတွေမြောက်ပေးနေလဲအဲ့ကောင်ခွေးတွေမသေးသေးဘူးဒီလား88မှာကြံခဲ့ပြီးတော့အခုမြောက်မြင်အောင်အဲ့ကောင်တွေမသေးတာလူငယ်တွေကိုရှေ့ထုတ်တယ်ဖြစ်လိုက်ကောင်းနဲ့ပြေးတာခွေးပြေးဝပြေးပြေးတာအာခေါင်းဆောင်ကရှောင်းနေမဆိုတဲ့အသွင်နဲ့ခေါင်းဆောင်ဆိုတာဟာလာလှုပ်ရဲရင်ခံရဲရတယ်ဟာလာမှန်တယ်ဆိုရင်ပြည်သူရဲ့ရှေ့မှာရက်တီးရတယ်ခေါင်းဆောင်ဆိုတာသဘောပါလားနော်အဲ့မှာမင်းကိုနိုင်လို့မသေးတယ်ဆိုတာဟာလာဖြစ်လာပြီဆိုထွက်ပြေးကြတယ်ခေါင်းတွေကနော်အခုလဲကြည့်လေဟာလာနော်မင်းတို့ခေါင်းဆောင်တွေအဲ့မှာနိုင်ငံတကာမြှောက်ပြီးနေခေါင်းဆောင်တွေကိုနိုင်ငံအတွက်ကိုပြည်သူအတွက်ကိုဘာသာအတွက်ဘာကောင်းတာတခုလုပ်ခဲ့တယ်လေ2021ကနေအခု2021ကြီးမင်းတို့အာနာရှင်ဒေါ်လာရေးဆိုပြီးတော့လုပ်ခဲ့တာဘာတွေအောင်မြင်ခဲ့တယ်လေစဉ်းစားတော့မင်းတို့အတွက် NLD ပါတီကိုထောက်ကန်တဲ့လူတွေရဲ့ဟလာစဉ်းစားတော့အချိန်တန်းနေပြီအချိန်တန်းနေပြီဘာတွေအောင်မြင်ခဲ့တယ်လေမင်းတို့အောင်မြင်သွားတာတိုင်းပြည်ရဲ့တန်ရာဇာတာတွေတိုင်းပြည်ရဲ့ပစ္စည်းတွေပျက်စီးတာပဲရှိဟာလားအင်တာနက်တွေမကောင်းလို့မင်းတို့တက်ချုပ်ကြီးတက်ဆဲလို့မရဘူးတာဝါတိုင်းတွေကိုဖျက်စီးတာဘယ်သူလဲမြောက်ပေးတာဘယ်သူလဲအမတ်တချို့ရှိသေးတယ်အမတ်ဒါတောင်းနဲ့ဥစားတဲ့ဟိုဗါတယ်ဟွန်းစ
တနက်စော့တယ်ဂိမ်းကျုပ်ကကျွန်တော်ကမစော့တော့မခေါ်တဲ့ခုပြ BU PUG ပတ်လာပါငါမောဟိုးသားခုမြန်မာနိုင်ငံတော်ညမာနိုင်ငံသားတော်တော်များစော့ကြတယ်ကလေးရစလူကြီးရစဟိုးသားစစ်စစ်ပြစ်တနက်ပြစ်တာလေငါကျွန်တော်မခေါ်တတ်လို့ကျွန်တော်ကဝါသနာမပါတာစော့လည်းမစော့ဘူးစော့ဖို့လည်းအချိန်မရှိဘူးနော်တာဝါတိုင်းမျိုးဖြစ်စီတဲ့သဘောလေးကြာပြီးတော့အဲ့လိုကောင်မအကလီမပြောတဲ့ဇကားကဟလာဟိုတန်ကီ 3K အမ်တန်ကီဟလာအဲ့လိုတွေဖြစ်နေနော်နော်ဆက်သွေးရီမကောင်းတာအင်တာနက်ကြီးလိုင်းလေတာတက်ချုပ်ကြီးတက်စေလို့မရအောင်တာဝါရီကိုဖြတ်စီးတာဘယ်သူလဲလျှက်စစ်မီးတွေမရဘူးဖြတ်တောက်ထားတာဘယ်ရီဖြစ်နေတယ်တက်ချုပ်ကြီးသွားစေလို့မရဘူးဖန်စပါကိုဝုံခွဲတာဘယ်သူလဲမြို့နယ်မှာရှိတဲ့ဖန်စပါတွေကိုလိုက်ဖြတ်စီးတာဘယ်အဖွဲ့စီးလဲအော်ဆက်သွေးရီမဟုတ်ဘူးလမ်းမဆက်သွေးရီမကောင်းလို့ကိုစင်းလုံးတွေတက်နေတယ်လမ်းမဆက်သွေးရီလမ်းတွေတရားတွေကိုဝုံခွဲဖြတ်စီးတာဘယ်အမျိုးရုပ်ကြီးလဲတက်ချုပ်ကြီးတက်စီနေလို့လကားပဲနော်ခင်ဗျားတို့ကအကြမ်းဖက်လုပ်နေတဲ့လူရက်တွေကိုခင်ဗျားတို့ကဟာလာ NLD ကမြောက်ပြီး NLD ပါတဝင်ရလဲမတားကြဘူးနော်ခင်ဗျားတို့မထောက်ပြဘူးမတားကြဘူးနော်အဲ့ဒါမို့လို့ခင်ဗျားတို့ဒီဖေဖော်ဝါရီလ10ရက်နေ့ပေါ့နော်ဖေဖော်ဝါရီလ10ရက်နေ့ကျွန်တော်တို့ live မတင်သေးဘူးနော်ပုံမှန်144ပေါ့နော်ပုံမှန်144ထုတ်ပြီးရဲ့နောက်ပိုင်းမှာခင်ဗျားတို့လှုပ်ဆောင်ခဲ့တဲ့အရာတွေပေါ့နော်ခင်ဗျားတို့ဒီတော်လိုင်းကြီးဆိုပြီးအကြောင်းပြပြီးတော့ခင်ဗျားတို့ဟာလာဝိရစီဝါတွေတုံးပြီးတော့လမ်းပေါ်ကလေးတွေတက်ခိုင်းနေဟာတွေနော်ပရိုက်တာကားတွေကိုအသုံးပြုပြီးတော့ဟာလာတချို့ကမီဒီညာတွေနဲ့ပေါင်းပြီးတော့ဟာဟိုလုံုံကြီးတွေကပရိုက်တာဟိုလုံနေတဲ့ကလေးတွေတောင်ရိုက်နှက်ပါတယ်ဆိုပြီးတော့ပြောနေတဲ့ဟာတွေကဟာလာတကယ်လားအမှန်လားပရိုက်တာကားအသုံးပြုပြီးတော့ပရိုက်တာကားပေါ်မှာဟာလာလက်နက်တွေတည်လိုက်တဲ့ဟာတွေနော်အဲ့ဒါတွေအစကျွန်တော်ရှိမှာဗီဒီယိုဖိုင်တွေရှိတယ်ဓာတ်ပုံတွေရှိတယ်နော်ဒါတွေကချပြခွင့်ရှိခဲ့ရင်ကျွန်တော်ချပြခဲ့မှာနော်အဲ့ဒါမို့လို့ကလေးတွေမျိုးပေါ်တက်ဖို့အတွက်ဟဲ့လားနော်ဒီရိုးစားပေါ့မွေးရစည်းဝါအရေးတွေဟဲ့လားရိုးစားရေတောက်ရေတွေထဲမှာမွေးရစည်းဝါရေတွေကိုဈေးတော့နဲ့ထိုးထည့်ပြီးတော့နော်ရေတပူရေတံပူးတွေလိုက်ဝေခဲ့တဲ့ဟာတွေနော်အများကြီးပဲနော်ခင်ဗျားတို့လှုပ်ဆောင်ခဲ့တဲ့နော် NLD ပါတီကဆင်းသက်သွားတဲ့အစိုးရအဖွဲ့အစည်းပေါ့နော် NLD ပါတီမှလည်းနော်သူကိုယ်သူကောင်းရမွန်အောင်လုပ်ပြီးတော့နော်ဗုဒ္ဓဘာသာဆိုဗုဒ္ဓဘာသာအတွက်လုပ်နေတဲ့ NLD ပါတီကိုထောက်ခံတဲ့လူတွေလည်းရှိတယ်အစွန်းရောက်လူတွေပေါ့ NLD ပါတီတွေကနေအစွန်းရောက်သွားတဲ့လူတွေအကြမ်းဖက်ဖြစ်သွားတဲ့လူတွေကိုကျွန်တော်ပြောပြပြတာเนาะပါတီတိုင်းမှာလဲเนาะဟိုကောင်းတဲ့လူရှိတယ်လို့မကောင်းတဲ့လူလည်းရှိတယ်เนาะဒါကျွန်တော်ကတစ်ဖက်ကြီးဖိမပြောဘူး NLD ပါတီတွေမှာလဲသူကိုယ်သူဖျားအကြောင်းတက်လုပ်နေတဲ့လူတွေရှိတယ်သူစီးပွားရေးသူလုပ်တယ်အကြမ်းဖက်ကိုအာမပေးတဲ့လူတွေလည်းရှိတယ်เนาะအဲ့ဒါတွေလည်းကျွန်တော်သိထားတယ်เนาะအဲ့ဒါမို့လို့ NLD ပါတီတွေကနေဆင်းသက်သွားပြီးအကြမ်းဖက်အစွန်းရောက်သွားတဲ့လူတစုကိုပြောတာเนาะတချို့ NLD ပါတီကိုထောက်ခံတယ်၊တေဒီ NLD ပါတီကိုထောက်ခံတယ်။ဒါပေမဲ့အကြမ်းဖက်အာမပေးတဲ့လူတွေရှိတယ်။နော်။နိုင်ငံငါးမှာရောက်နေတဲ့ကောင်တွေလက်သုံးကျောင်းထောင်တဲ့ကောင်တွေတော့မကြည့်ဘူး။ကောင်တွေစီးပွားရေးရ၊ policy ရလုပ်နေတဲ့ကောင်နိုင်ငံကြီးတော့မသိဘူး။ဒီအရှတ်နိုင်ငံမှာရှိတဲ့ကောင်တွေကတော့အဲ့လိုပဲ။ဘာလို့လဲကျွန်တော်အရင်အမြဲတမ်းပြောတယ်မလားဒူမြားတိုင်းလဲအမှန်တရားဆိုတာမဖြစ်ဘူးလို့ဒူမြားပြီးတော့မကောင်းတဲ့လူတွေစုစုသွားတော့တိုင်းပြည်ပြဖို့များတော့ပေါ့မကောင်းတဲ့လူတွေစုသွားတာစုသွားတော့တိုင်းပြည်ရဲ့ဟိုများဒါပေမဲ့စောက်ကူဆိုင်စရာမလိုဘူးနော်တိုင်းပြည်မှာတက်မတော်ရှိနေရင်ဘာမှစောက်ကူဆိုင်စရာမလိုဘူးအကြက်ဖက်ဘယ်ကောင်လုပ်မလဲလုတ်တဲ့ကောင်ကိုတက်မတော်ရှိပြီးသားတက်မတော်ဆိုတာကတိုင်းနိုင်ငံကိုတိဆောက်ထားတဲ့တက်မတော်အဖွဲ့အစည်းဖြစ်တယ်တိုင်းရင်းသား135မျိုးသောကချင်ပြည်ကရင်ချင်းမွန်မြန်မာရခိုင်ရှမ်းဒီတိုင်းရင်းသား135မျိုးသောညီကိုတွေနဲ့ဖွဲ့စည်းထားတဲ့တပ်မတော်ဖြစ်တဲ့အတွက်တိုင်းပြည်နဲ့ကိုပြည်သူလူအေဂျင်စွာနေတဲ့နဲ့ပြည်သူဖြစ်စည်းလာရင်တော့တပ်မတော်ကအသက်နဲ့လဲပြီးကောက်ွယ်မှာပဲနော်မင်းတို့အချမ်းဖက်လုံးကြီးရဲ့ဒေသတွေမှာအကုန်ကြည့်လိုက်နော်ကိုမင်းအောင်နော်ပြောတယ်ဆိုတာကနော်ဘလို့ပုံစံမျိုးနဲ့ပြောတာကိုမင်းရင်ထဲမှာကိုမင်းပဲသိတယ်။ကိုမင်းနဲ့လုံနေတဲ့မြန်မာနိုင်ငံမှာရှိတဲ့တက်မတော်သားတွေပြည်သူရဲတွေမျိုးချစ်တွေသူတို့သိတယ်။မလုံတဲ့လူတွေတိုင်းပေါ်မှာတင်တဲ့လူတွေကကိုမင်းတို့နဲ့ဆက်သွယ်မှုမရှိတဲ့သူကသိချင်မှသိ။နော်။ PDF ဂိတ်ကိုပြီးတော့စောင့်နေတယ်။ရှေ့မှာတက်ရှိတယ်။ဘာကြောင့်သွားမလုပ်တာ။အကြောင်းရှိ။တော်တော်ဖြစ်လာပြီဆိုရင်နည်းနည်းလေးကိုမင်းဖိပြောပေးတယ်။နော်။အဲ့ဒါမို့လို့မင်းတို့လုံနေတဲ့လောပြည်နယ်နဲ့တိုင်းနယ်မှာစစ်တပ်မရှိတဲ့နေရာမရှိဘူးအချိန်ကြာလာရင်စစ်အုပ်
ချိုကြီးအသွင်ရောက်လာပြီဆိုရင်တော့ကျွန်တော်တော့ကလေး PDF ပါကျွန်တော်တော့ကတာ PDF ပါကျွန်တော်တော့စကိုင်းတိုင်းက PDF ပါကျွန်တော်တော့ရခိုင်ဥစားပေါ့ခင်းသားကြီးတိုင်းက PDF ကျွန်တော်ကဘလော့ PDF ကျွန်တော်တော့ဘလော့ PDF ဟာလားကျွန်တော်တော့ရေး PDF စစ်အုပ်ချုပ်ရေးအသွင်နဲ့လှုပ်လာပြီးတော့မင်းတို့អော်လို့ရလားကြည့်လိုက်တော်လာနေတဲ့လှူရှားနေမှာဟာလာဂိတ်ဖွင့်ပြီးတော့ဝါဝလုံးတပြီးတော့လှုပ်ရဲတာကြည့်လိုက်နော်အဲ့ဒါပဲပြောမယ်မင်းတို့ AACC နဲ့ဟာလာကိုအမားကိုကိုရက်တည်ပြီးတော့နိုင်ငံတော်အစိုးရအရက်ထံမှာဝန်ခံမလားတိုင်းပြည်ထက်ဖြတ်နေမလားစေုပ်ချုပ်အုပ်စေုပ်ချုပ်ရေးနဲ့အသွင်နဲ့လာပြီးဆိုရင်တော့ဟာလာယူရဆိုင်ပြီးတော့နော်အားလုံးမင်္ဂလာညချမ်းပါစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါနော်တလားပဲကျန်တော့တယ်နော်ဒီမိုကရေစီပုံစံတော်မလားစေုပ်ချုပ်ရေးစနစ်ကိုကြိုက်သလားအိုင်လန်လန်လန်ရွယ်ရွယ်မင်းတို့အကြံဖတ်တွေလက်နက်ကင်တချို့တဲ့အကြံဖတ် PDF တွေတလားပဲကျန်တော့တယ်နော် NASA ကအင်ဆောက်ဆိုးရရဲ့ဒီမိုကရေစီယာယီအာဏာထိန်းတဲ့ကာလတလားပဲကျန်တော့တယ်နော်စေုပ်ချုပ်ရေးကိုကြိုက်သလားဒီမိုကရေစီစနစ်ကိုသွားကျင်သလားအဲ့ဒါပဲယူရနော်2020မှာထုတ်လိုက်တဲ့တနက်ထုတ်မသုံးသေးဘူးနော်ဟာလားဒီလားတနက်ကတော့ဒဲသွားတယ်ဂျီအိုမင်းလိုချင်ရဆွဲရဆွဲခေါ်တဲ့လိုချင်ရသွားပြခိုင်းတဲ့45ဒီဂရီသွားမလား60ဒီဂရီသွားမလား35ဒီဂရီသွားမလားဆိုရင်တနက်တွေထုတ်မသုံးသေးဘူးတော့အဲ့ဒါလေးပဲပြောပြပြမယ်နော်ညီမတက်မတော်ပါကျဲတလောက်နေရာနေကျဲတလောက်နေရာနေငုတ်ပြီးတော့ထိုင်ထုနေနော်အဲ့ကောင်ရဲ့ချိန်မက်ကိုသိလားချိန်မက်နဲ့ချိန်ပြီးတော့ကြီးစံဝိဖုတ်ဆိုကြတဲ့တနက်လဲနော်ကပ္ပစာမင်းတို့ထုတ်မသုံးသေးဘူးနော်ကျဲတလောက်မင်းတို့စူးစားဖို့ဂရုကျွန်းထဲကနေနင်းနေဟာလားနော်ကြီးကတော့ဒဲပြစ်လိုက်တာပဲမင်းတို့ဂရုကျွန်းထဲကိုပလုံးဆိုကြလာမဲ့ကြီးလက်နက်တွေထုတ်မသုံးသေးဘူးเนาะเนาะအဲ့လောက်လေးပဲအတိပေးလိုက်မယ်မင်းတို့လိန်မာဖို့เนาะ NLD ပါတီကနေစဉ်းစားသွားတဲ့ CRP ခေါ်ဒီလိုင်းပေါ်အဖွဲ့စီကနေနိုင်ငံတကာမှာတောင်းစားတယ်ဟလာတောင်းစားပြီးတော့သူတို့ချင်းချင်းအဝေးမရတော့စောက်ပြစ်လိုက်တက်ကြတယ်ဟလာတက်ကြပြီးတော့မင်းတို့အယိုးရင်လေးတွေကြိုက်တာပေါ့ဗျာမင်းတို့ပြောတယ်လို့ပေါ့ငါတို့ဒီတက်မော်ထောက်ခံတဲ့ဘုံမာတွေဟာဒီကောင်းနေယိုးရင်စားနေရတာယိုးရင်စိုက်ဘုံမာနေတယ်ပေါ့မင်းတို့အဲ့လိုပြောပြအေးမင်းတို့လည်းငါတစ်ခါထပ်ပြောပြမယ်အဟောမင်းတို့စားထားတဲ့တိုက်ကြီးကားတွေဝယ်ပြီးမှရိုးရင်းလေးတွေကိုမင်းတို့ရော့လက်နဲ့ဘလောက်ချင်းချင်းတက်ကြညာနည်းနည်းလေးမင်းတို့ကအဟောရွာထဲဝင်ပြီးတော့အာမရှင်းပုံစံလေးဗီဒီယိုရိုက်တင်လိုက်အမ်နည်းနည်းအဟောတောင်းလို့ကောင်းပြီဟိုကတောင်းပြီးသူတို့မိသားစုဟလာအမ်ဟိုတယ်မှာသွားညှိလိုက်ဟလာဘန်ကောက်မဆိုဘန်ကောက်မှာရှိတဲ့ခေါ်တဲ့ဟိုတယ်မှာသွားညှိလိုက်ဟလာတော်ရဲကောင်တွေကဟလာအမ်နော်မင်းတို့ကတလပဲကျန်တော့တယ်အဲ့ဒါမင်းတို့ဟုတ်သဘောကျန်းဖတ်ပီဒီရက်တွေနဲ့เนาะလက်နက်ကင်တိုင်းရင်သားညီကိုတွေเนาะစော်မှာเนาะအသေးလှော်မဲ့တက်မတော်လာတော့မှာเนาะဟိလာအခုကကိုမင်းမင်းတန်းတခါတည်းထက်တယ်ပြောတယ်เนาะပိဆောက်အစိုးရဆိုတာစစ်တပ်ကြီးပဲကင်တာမဟုတ်ဘူး NLD ပါတီကနေကြံခဲ့တဲ့ဟလာတရက်ဖက်အစိုးရလူတွေနဲ့ပေါင်းပြီးတော့လုပ်နေရတဲ့အတွက်အမိန့်တစ်ခုကိုပြက်ပြက်သားသားလှုပ်ဆောင်လို့မရဘူးတရက်ဖက်အစိုးရနဲ့တွဲကင်နေရတဲ့အတွက်ပိဆောက်အစိုးရကနော်အေးအခုဖေဖော်ဝါရီလ1ရက်နေ့မှာအိဆောက်ဆိုးရရဲ့တတန်းလဲဂုံကြီးဆိုတော့ဟာလာနော်အတို့တက်မတော်ရဲ့ဟာလာစေုပ်ချုပ်ရေးအသွင်နဲ့အုပ်ချုပ်ရမယ့်ကာလဆိုရင်တော့မင်းတို့ကြည်နေကြပါကွာနော်အဲ့ဒါပဲပြောမယ်နော်သူအုပ်ချုပ်ရေးတဲ့သူအိုင်ဒီယာနဲ့သူလုပ်ရမယ့်စေုပ်ချုပ်ရေးဆိုတော့နော်ဟေ့ကောင်ဆိုရင်ຢာထူးမှကြိုက်တာနော်မောင်မောင်ခေါ်တော့ຢာထူးပေါ့နော်အဲအဲ့လိုပဲပြောမယ်โอเค bye bye